မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါငြိမ်းချမ်းကြပါစေကြောင်း PPTV ဖွင့်ထားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်အခုချိန်ကစပြီးတိုင်းသားမျိုးတော်အင်အားစုတွေပြည်သူ့ကော်မတီတက်မတော် PDF တပ်သားတွေပြည်သူလူထုရဲ့အချိန်ဟောင်းမြန်မာလာတော့တိုက်ပွဲတွေလို့ကိုစုစည်းတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ကျွန်တော်ຫນွေဦးလင်းပါပထမဦးစွာတာကီတာတွင်အချမ်းပတ်စစ်တပ်၏လုံခြုံရေးကားတန်းကိုဖောက်ခွဲတိုက်ခိုက်တဲ့တဲ့တင်ကိုတင်ဆက်ပါမယ်ရန်ကုန်တိုင်းတာဂီတာမြို့နယ်ဆောက်လွေမှတ်တိုင်အနီးတွင်အကြမ်းဖက်စစ်တပ်၏လုံခြုံရေးကားတန်းကိုဩဂုတ်လ10ရက်နေ့နနက်8:00အချိန်တွင်ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းရန်ကုန်မြို့ပြပျောက်ကြားတပ်ဖွဲ့တစ်ခုကတာဝန်ရှိသူတဦးအားပြောပါရယ်ဘုံခွဲတိုက်ခိုက်မှုဖြစ်ပွားပြီးနောက်တာဂီတာမြို့နယ်တစ်ခွင်လုံးကိုစစ်တပ်ကပိတ်ဆို့စစ်ဆေးမှုများလုပ်ဆောင်ကြောင်းဖုန်းများကိုစစ်ဆေးခြင်း YBS ကားများပေါ်ပါတက်၍စစ်ဆေးခြင်းများလုပ်ဆောင်ကြောင်းသိရှိရပါသည်ဆလတ်င်ဆမာကတော့စကိုင်းမြို့မှာထွက်ခွာလာတဲ့စစ်တပ်ရင်တန်းကိုမိုင်းဆွဲတိုက်ခတ်ခဲ့ပြီး3ဦးသေဆုံးတဲ့တရေမှာစကိုင်းမြို့မှာထွက်ခွာလာသောဘတ်စကား73စီးပါအကြမ်းဖက်စစ်တပ်ရင်တန်းကိုဩဂလ6ရက်နေ့မွန်းလွဲ7:00ခန့်တွင်ဒေသကာကွယ်တပ်ဖွဲ့များကမိုင်းဆွဲတိုက်ခတ်ခဲ့ပြီးစစ်သား3ဦးသေဆုံးကြောင်းမြောင်မြို့နယ် TGR ပြည်သူ့ကာကွယ်တပ်မှဘူတိုက်ခတ်ကပြောဆိုပါတယ်အကြမ်းဖက်စစ်တပ်ရင်တန်းကိုဂွေးပင်တော်နဲ့ဘုံမင်းကြီးကြေးရွာကြားတွင် TGR တပ်မှထုတ်လုပ်သောဘုံလေးလုံးစော်ပွားကြီး MBDD ထုတ်မိုင်းတဲမမတလုံးတို့ဖြင့်ဖောက်ခွဲတိုက်ခိုက်ဖြစ်ခဲ့ပြီးစစ်သား3ဦးသေဆုံးကထိခိုက်ဒဏ်ရာရရှိသူများလည်းရှိကြောင်းသိရပါသည်။ရင်းတိုက်ခိုက်မှုကိုမြောင်မြို့နယ် TGR ပြည်သူ့ကာကွယ်တပ် 11 Brother ဘူတောက်ထွန်း MBDD စော်ပွားကြီး MBDD အဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပါသည်။နောက်ဆုံးအနေနဲ့ဖားကန့်ဆယ်စင်းကြေးရွာနေရှိစစ်ကောင်စီတပ်စခန်းနဲ့စစ်တပ်လက်အောက်ခံရှမ်းပြည်တပ်စခန်းကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တိုက်ခိုက်သိမ်းပိုက်ပြီးစစ်ကောင်စီဘက်မှအရာရှိတအူးပါဝင်10ဦးထံမှနေတေဆုံးပြီးလက်နက်ဆက်တလက်ရရှိတဲ့သတင်းကိုတင်ဆက်ပါမယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်ဆယ်စင်းကြေးရွာနေရှိစစ်ကောင်စီတပ်စခန်းနဲ့စစ်တပ်လက်အောက်ခံရှမ်းပြည်တပ်စခန်းကို KIA နဲ့ PDF ပူးပေါင်းတပ်များကယနေ့နံနက်ပိုင်းတွင်တိုက်ခိုက်သိမ်းပိုက်လိုက်ရာစစ်ကောင်စီဘက်မှအရာရှိတဦးပါဝင်10ဦးထပ်မံတေဆုံးပြီးလက်နက်ဆက်တလက်ရရှိကြောင်း KIA နှင့် PDF သတင်းရင်းမြစ်များထံမှသိရှိရပါသည်။ဩဂုတ်လ10ရက်နေ့နံနက်ပိုင်း9:00အချိန်တွင် KIA နှင့် PDF ပူးပေါင်းတပ်များကဖားကန့်မြို့နယ်ဆယ်စင်းကျေးရွာကိုအခြေပြုထားသောစစ်တပ်စခန်းနှင့်စစ်တပ်ဘက်တော်သားရှမ်းနီ SNA စခန်းကိုတိုက်ခိုက်သိမ်းပိုက်ခြင်းဖြစ်ကြောင်းစစ်သားများနှင့်ရှမ်းနီတပ်များတေဆုံးတန်ရရှိမှုများစွာဖြင့်စခန်းကိုစုတ်ခွာထွက်ပြေးသွားကြောင်းသိရှိရပါသည်။အခြား KIA သတင်းရင်းမြစ်ကမူလက်နက်များသိမ်းဆည်းရမိသည်မှာမှန်ကန်ပြီး M22 3လက် MA 1လက် MA 2 1လက် M23 ဆက်လက်1လက် M16 1လက် Pistol 1လက် 60 မမစိမ်မြောင်း1လက် RPG 1လက် Sniper 1လက်နဲ့လက်နက်ခဲယံဘုံသီးကြီမျိုးစုံသိမ်းဆည်းရမိကြောင်းသိရှိရပါတယ်